ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒူဘိုင်းကဗောစီတယောက်နဲ့အဆင်ပြေသွားပြီးအပျော်ကြီးပျော်နေပြီဖြစ်တဲ့ရွှေအင်စီရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်မော်ရယ်ရွှေအင်စီကတော့အပြစ်ပြောစရာမရှိတဲ့ခန္ဓာကိုယ်အလားတရားနဲ့ခမိုက်မိုက်အမှုရာလေးတွေကြောင့်မင်္ဂလီပရိသတ်တွေသာမကယောက်ျားလေးပရိသတ်တွေကပါသဘောကျနှစ်ချက
ရွှေအင်းစီဟာအမြဲတမ်းဆိုသလိုဝေဖန်မှုတွေခံနေရပေမဲ့လေဘာကိုမှဂရုမစိုက်ပဲသူလှုပ်ရှားရှိတာကိုတအမြဲတမ်းလုပ်နေသူတယောက်ဖြစ်တာကြောင့်ပြည်သက်တွေရဲ့ဝေဖန်မှုတွေခံနေရပေမဲ့လေအခုဆိုရင်တော့ရွှေအင်းစီဟာ အခုဆိုရင်တော့ရွှေအင်းစီဟာနိုင်ငံရဲ့ချမ်းသာတောင်းရောက်နေထိုင်နေတာဖြစ်ပြီးသူမရောက်ရှိတဲ့နေရာတိုင်းသူမလည်းပတ်သွားလာတဲ့နေရာတိုင်းကိုလူမှုကွန်ရက်စာမျက်နှာမှာဖော်ပြပေးလေးရှိတာကြောင့်ပရိသတ်တွေအားလုံးငြင်းမောနေရတာဖြစ်ပါတယ်အခုတစ်ခါမှဆိုရင်လေပရိသတ်တွေအံ့ဩသွားစေမဲ့ဗီဒီယိုဖိုင်လေးတစ်ခုကိုတင်ပေးလာခဲ့တာပဲဖြစ်ပါတယ်ရွှေအင်းစီဟာဒူဘိုင်းကဘောစီတယောက်နဲ့အတူ ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနွေးပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။